ရှင်ဂျမားကခိုင်ဘန်တို့ကဒီဘီယိုမြန်တစားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီတော့မှာပါ။မကွေးတိုင်းဂျေဆူဂျိုမြို့နယ်မှာဖေဖော်ဝါရီ28ရက်နေ့မနက်ပိုင်းကစကံစီလက်အောက်ခံယူဆိုတီစကံတခုကိုဝင်ရောက်တိုက်ခတ်ခဲ့တယ်လို့ပခုကူခရိုင်အမှတ်3တရင်တခွဲနှင့်သိတောက်ဒေါ်လာကြီးတခွဲတောင်းဝင်ခံဘူပန်ကပြောပါတယ်။ ကြီးလေကျွန်းဒေသကမင်းရွာပြူစော်တိစကံကိုဝန်ရောက်တိုက်ခတ်ခဲ့တာဖြစ်ပြီးတော့နှစ်ဖက်ပြန်လည်ထိတ်တိုက်တိုက်ပွဲဖြစ်ပွားခြင်းတနိုင်းနိပါးကြာမြင့်ခဲ့ပြီးတော့စကံစီဘက်ကထိခိုက်တိုက်ဆုံးသူတွေရှိနိုင်တယ်လို့ဆိုပါရတယ်။မင်းရွာကြီးရွာမှာပြီခဲ့တဲ့ခွန်လှလောက်ခဲကစကံစီတတားတွေအင်အား90လောက်နဲ့အထိုင်းချတဆွဲထားတာဖြစ်ပြီးတော့ကြီးလေကျွန်းဒေသကကြီးရွာတွေကိုမိရှုဖြက်စီးတာပြီသူတွေရဲ့အဖိုးတန်လက်ဝိယရနိုင်တဲ့ငွေစည်းတွေကိုခိုးယူတာအိမ်မွေးထရေးစံတွေကိုတပြည့်ဆားတော့ကြတယ်လို့ဆိုပါရတယ်။ အဲ့တခါမှုအတွင်းမှာစကောက်စီဘက်ကအထူးအသေးဆုံးတ <laughs> ဲ့အခြေအနေကိုဒီဗီဗီနေနေကတော့အသေးစားအတိမပြူနိုင်သေးတလို့စကောက်စီဘက်ကလည်းသတင်းထုတ်ပြန်တာမရှိသေးပါဘူးရှင်။၂၀၂၁ခုနှစ်ဖေဖော်ဝါရီ၂၈ရက်နေ့ကရန်ကုန်မြို့မှာပထမဆုံးစစ်ဆောင်းတွားခဲ့တဲ့ပြည်သူ့လေးဦးကိုအောက်မေ့ဂုံပြူတဲ့အနေနဲ့စစ်ဆောင်းသူတွေရဲ့ရုပ်ပုံတွေကိုရိုက်နှက်ထားတဲ့အင်္ကျီတွေကိုဝတ်ဆင်ပြီးတော့ ရန်စချင်းလှူရှာမှုတခုကိုရန်ကုန် Revolution for YRF ရဲ့ Sourcestride Community ရဲဘော်တွေကပြုလုပ်ခဲ့ကြပါဗျာ။အာဏာသိမ်းတာကိုဆန့်ကျင်ဆန္ဒပြတဲ့ပြည်သူတွေကိုစစ်ကောင်စီကတနက်နေ့ပြစ်ခတ်ဖြိုခွင်းခဲ့တာကြောင့်မောင်စင်လင်းထက်အသက် 20. တင်ွဲ့ရီအသက်59နှစ် ကိုဟင်းတူအောင်အသက်23နှစ်နဲ့ကိုညညီအောင်ထက်နိုင်23နှစ်တို့တော်လိုင်းအတွင်းရန်ကုန်မြို့မှာပထမဆုံးစာဆုံးခဲ့တာဖြစ်ပါတယ်။သူတို့စာဆုံးခြင်းနှစ်နှစ်ပြည့်နေမှာစာဆုံးခဲ့တဲ့နေရာတွေအပအဝင်ရန်ကုန်မြို့လည်းနေရာတချို့မှာလွမ်းဆွတ်ခြင်းလှုပ်ရှားမှုပြုလုပ်ခဲ့ကြပါရှင်။ ရှမင်းနယ်ရှိပိုင်းတာစီလေးမြို့မကော်ဟုတ်ခမ်းရက်ွက်ထံမှဖေဖော်ဝါရီ၂9ရက်နေ့မင်းညကဘုံပေါမှုငါးကျင်းဖြစ်ပွားခဲ့ပြီးတော့အ ਨੇ ဆုံးလူသုံးဦးထိခိုက်ယားရှိခဲ့ပါရယ်။အင်းည၉နိုင်ကျော်လောက်ကမကော်ဟုတ်ခမ်းရက်ွက်ကနေပြီးတော့ကျဲလောင်တဲ့ပေါက်ကွဲတဲ့လေးကျင်းကြားရပြီးည၁၇နိုင်လောက်မှာနောက်တစ်ကျင်းထပ်ကျရအောင်ကြန့်ခိုင်ဘာဒီယုံနဲ့ည၄ပြန်ရှိလမ်းမှာအနီးမှာပေါက်ကွဲပြီးတော့မကော်ဟုတ်ခမ်းရက်ွက်အုပ်ချုပ်ရေးမှုအပါအဝင်အ ਨੇ ဆုံးသုံးဦးထိခိုက်ယားရှိတယ်လို့တာစီလေးမြို့ကန်တူက GBBP ကိုပြောပါရယ်။ နောက်ထပ်ဒီတက္ကသင်တူကတော့ဒီမတိုင်ခင်ရှိကတချီလေးခရိုင်ယုံမှာရှမ်းရှိစငံခံရေးပါတီစည်းဝေးရှိခဲ့ကြအောင်မင်းကြီးကညဘုံပေါ့မှုမှာ9ອုတ်ထံရာ yaxis ပြီးတော့အမျိုးသမီးတွေလည်းပါတယ်လို့ပြောပါ ware ဆ ਿਆ နာရှင်စန့်ခြင်းနဲ့ဒီမိုကရေစီလှုပ်ရှားနေတဲ့အစီပိုင်း၎င်းအခွဲကတော့သူ့ရဲ့လက်ဆက်ဖြစ်ကြောင်းနဲ့ဥຊုံင်မှုအပါအဝင်9ອုတ်ထံရာ yaxis ခဲ့တယ်လို့ထုတ်ပြန်ထားပါရှင် ရခိုင်ဒီမိုကရေစီအဖွဲ့ချုပ် AD အနေနဲ့ပါတီမူဝါဒအရစက်ကောင်စီလက်အောက်မှာပါတီမှတ်ပုံမတင်ဖို့ဆုံးဖြတ်လိုက်ပါတယ်။ထောက်အံ့သတင်းပေးပို့ထားပါရှင်။ရခိုင်ဒီမိုကရေစီဖွဲ့ချုပ်ပါတီ ALD အနေနဲ့စက်ကောင်စီယူကောဘော်ကော်မရှင်အောက်မှာပါတီမှတ်ပုံပြန်မတင်ဖို့ဆုံးဖြတ်လိုက်ပါတယ်။ဖေဖော်ဝါရီ25ရက်နေ့ကပြုတ်ထုတ်တဲ့ပါတီဖို့ကော်မတီစီဝေးကနေအလုံးသဘောတူညီချက်နဲ့အခုလိုဆုံးဖြတ်လိုက်တာလို့ပါတီထွေထွေထွေးမှုမျိုးကြော်ကပြောပါတယ်။ ပါတီရဲ့မူဝါဒအားနာခြင်းစနစ်ကိုလက်မခံမှုဆိုတာပါဝင်ပြီးသားဖြစ်တာကြောင့်အခုလိုမှပုံမတင်ဖို့ဆုံးဖြတ်လိုက်တာလို့လည်းဆိုရပါတယ်။၆ခုမှာလုပ်တဲ့ဘို့ကို၆ခုလုံးမှာလုပ်တဲ့ဘို့ comedy issue ကနေပြီးတော့အဲ social လေးကဖြစ်ပါလေ။လူကတော့ပါတီရဲ့မူဝါဒနဲ့မကန့်ညီလို့ပေါ့နော်။သူကလည်းအကြလို့ပါတီမှာကမူဝါဒမှာပုံနဲ့က ပါတီအားအနာရှင်းစနစ်အပါဝင်ဒီအနာရှင်းစနစ်ဟောမပြတ်မခံမှုရှိရအောင်အတိအလင်းကြေတာချရမယ်။အဲဒီတော့မဝါဒနဲ့မကန့်ညီတဲ့အတွက်ပါပါတီဆက်ပြီးတော့မတ်ပုံမတင်မှုလို့တည်လာတဲ့ကောင်းဆောင်တွေရှိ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 ရကုန်ငတ်ဆောင်ကြတဲ့ပါတီစေကောင်းစည်းကပြရနာရနေနေပါတီများမတ်ပုံတင်ကြီးဥပဒေအသေးရာဒီဇက်ပါတီအလုံးရေပေါင်း60အတွင်းမှာမတ်ပုံတင်ရမှာဖြစ်ပြီးမတ်ပုံပြန်မတင်ရင်လိုလျားပါတီဖျက်သိမ်းပီးတာဖြစ်မှာပါ ပါတီမဟုတ်တဲ့မို့နောက်ဆုံးရကလာမဲ့ match လာ30ရက်နေဖြစ်ပါလေဒီအချိန်ညအောင်ပါတီတွေယက်ဒီဖို့ခက်ခဲသွားရဖြစ်တယ်လို့ပါတီနိုင်ငံရေးကလည်းဆွေးយုပ်သွားပြီလို့ ALD 222မြူကပြောပါတယ်နိုင်ငံရေးအခမ်းအနားပေါ့နော်ဆွေးနွေးနိုင်ငံရေးဆွေးနွေးပွဲရို့နော်နိုင်ငံရေးပြောဆိုမှုတို့ပေါ့နော်အဲ့ဒီဟာတော့ပေးမိန်သွားတာပေါ့ဒါဖြစ်လို့လေဆိုတော့တစ်ဖက်မှာလည်းတာတာတနင်္ဂနွေလုံးမှာ အကျံဖဲတဲ့လုံမောင်တို့သူတို့ပူတယ်ငါနေပြီးတော့ဆောင်ရွက်နေတယ်ပယ်သူကိုမှနေပြီးတော့နော်နိုင်ငံရေးရတွဲဆောင်ဆွနေရတယ်ဆိုတဲ့ဟာမျိုးမရှိဘူးနော်ပြေပုံများသာလုံးလာတဲ့ငိမ့်ချရေးတော်မှာကြော်လို့မရတဲ့အနေအထားဖြစ်ပြီးတော့ငိမ့်ချရေးဆွနေပွေးတဲ့တော်မှာပြက်ပြဲသွားတယ်ဆိုတဲ့အနေအထားရောက်သွားပြီသို့တော့ခါမှာဒါလိုပါပဲအဲအကျံဖဲလာတဲ့ ဟောင်းကိုအလုံးကျွန်းတုံးလာတယ်ဆိုရင်တော့နိုင်ငံရေးအခမ်းအနားကရောနည်းနည်းဟိုဝင်သွားတယ်ပေါ့နော်။ဒါမဲ့ဒီကရောတနေ့တော့ပြန်ပေါ်ရအောင်ပါပေါ့။စေကောင်းစီကျင်းပမယ်ဆိုတဲ့ရွေးကောက်ပွဲဆိုတာကလည်းတွူရောင်းရွေးကောက်ပွဲသာဖြစ်ပြီးအခုအခါမှာတော့အဲ့ဒီရွေးကောက်ပွဲဟာလည်းဖြစ်လာဝဲမရှိတော့ဘူးလို့ဆိုပါတယ်။တခြားရခိုင်ပါတီတွေဖြစ်တဲ့ရခိုင်ဥဆောင်ပါတီကတော့မတ်ပုံပြန်တင်มาဖြစ်ပြီးရခိုင်မျိုးသားပါတီ AMP ကတော့မတ်ပုံတင်ရင်မတင်ရင်မဆုံးဖြတ်ရသေးဘူးလို့ဆိုပါတယ်။ကျွန်တော်ထားအောင်ပါ တဲ့နောက်တိုင်းဗိတ်တက်ကတူမှာတက်ကတူအုပ်ချုပ်ရေးအဖွဲ့ကနေပြီးတော့ဖွယ်နှင်းသဘင်ခန်းနာကျင်းပတဲ့အပေါ်ဗိတ်တက်ကတူစီရီယန်ចောင်းသားတွေကဥပဝံပြောဆိုနေကြပါတယ်။အဲ့ဒီဖွယ်နှင်းသဘင်ခန်းနာကိုတော့ဖေဗူလာ23ရက်နေ့ကနေပြီးတော့ဖေဗူလာ28ရက်နေ့ထိ၅ရက်ဆက်တိုက်ပြုလုပ်ခဲ့တာဖြစ်ပြီးနေတင်န်းចောင်းသား1200နဲ့အဝေးတင်တင်န်းចောင်းသား900လောက်ကတက်ရောက်ခဲ့ ලු သိရပါတယ်။ စီအာနာရှင်ကိုအပိတ်ရောက်ခံနေတဲ့တက္ကသူအာနာပိုင်းနေလို့တဲ့တွင်င်းတပင်ခန္နာကိုတော့အပြင်းထန်ကံကွယ်ရှုံချတယ်လို့ဗိတ်တက္ကသူចောင်းသားများသက်မကတာဝန်ရှိသူတို့ကပြောပါဗျာစစ်ကောင်စီအာနာမသိငင်ကဗိတ်တက္ကသူမှာနေ့တင်နေចောင်းသား၄000ចောရှိပြီးစစ်ကောင်စီအာနာသိမ်းပြီးတဲ့နောက်မှာတော့ចောင်းသားအများစုဟာစီရီယံလွတ်ထွက်ရတဲ့အတွက်ကြောင့်ចောင်းသား၈00ចောကသာကျန်တဲ့နေကြတာဖြစ်ပါရဲ့ရှင် シャンピーမြောက်ပိုင်းမှာရှိတဲ့ ABSD ရဲစခန်းတာတမတော်တယင်းမှာ PDF ရဲဘော်ရင်းနဲ့ KPD ရဲဘော်60ကျော်ကိုနိုင်ငံရေးစီရေမွမ်မန်တနန်းစင်းပွဲဖေဖော်ဝါရီ25ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီတနန်းစင်းပွဲကြောမြို့သားညွန်းရီဆူရာကာကွယ်ဝင်ကြီးဥယျံမွန်ကတနန်းစင်းပွဲအတွက်ဂုဏ်ပြုသူဝင်လာပေးပို့ခဲ့ပြီးတနန်းစင်းပွဲမှာ ABSD ရဲဘော်တွေကသာမက PDF နဲ့ KPD ရဲဘော်တွေကိုပါအောင်မြင်စွာနဲ့တင်နန်းစင်းပိနိုင်ခဲ့တယ်လို့ ABSD မှတင်နန်းမှုဖြစ်တဲ့ဘူဟာခီကပြောပါတယ်။ နိုင်ငံရေးစည်းရုံးလှုပ်ရှားမှုမှန်တဲ့နှံကို ABSDF ကဥဆောင်ဖွင့်လှစ်ခဲ့တာဖြစ်ပြီး ABSDF ကရဲဘော်30ဦး PDF တရင်ကရဲဘော်21ဦးနဲ့ KPDF ကရဲဘော်12ဦးစုစုပေါင်း63ဦးကိုလေ့ကျင့်သင်ကြားပေးခဲ့ပြီးတော့အဲ့ဒီက60ဦးကိုအောင်မြင်စွာနဲ့သင်တန်းဆင်းပေးနိုင်ခဲ့တယ်လို့ ABSDF တာဝန်ရှိသူတ రుగు ကပြောပါရဲ့ရှင်။ဒီဗီယောမြင်သင်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့တဲ့ရင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနူပါ